နဲ့စွာခံယူမဲ့မင်းကလေးရဲ့မင်းရဲ့လဲကွမ်းများစွာတဲ့အသားရနေတဲ့သူယုံစားစိတ်ချမိပါတယ်အချစ်ကအတိအာယုံကိုဖုံးကွယ်သူဆန္ဒပြေအောင်စောကစားပြီးတော့အပြစ်တွေဖွဲ့ကအဝေးကိုပြေးထွက်သွားလေတယ်မွေပြင်းတဲ့ကိုယ်တင်ရတဲ့လေတွေအခုထိပြေလွင်မသွားပဲအထွက်သက်ဝေ